လင်းရောင်ဟာသူမရဲ့ခင်ပွန်းဖြစ်သူချန်ရီကွာရှင်းခွင့်တောင်းတဲ့အခါဘာညှင်းဆန်မှုမှမလုပ်ပဲချက်ချင်းလက်ခံပေးလိုက်ပါတယ်ဒါပေမဲ့အစားထိုးအနေနဲ့တင်းကျပ်တဲ့စီကန်းချက်၃ချက်ကိုတော့တောင်းဆိုခဲ့ပါတယ်ပထမတစ်ချက်ကတော့ချန်မီသားစုရဲ့ဂုံတိတ်ခါကိုငဲကွက်တဲ့အနေနဲ့ဒီကွာရှင်းမှုဟာကြားလူကြောင့်မဟုတ်ပဲသဘောထားမတိုက်ဆိုင်လို့ဆိုပြီးသူတို့ဘက်ကတရားဝင်သတင်းထုတ်ပြန်ပေးဖို့ပါဒုတိယအနေနဲ့ကတော့ချန်အိမ်တော်မှာရှိတဲ့သူမရဲ့အဝတ်အစားနဲ့လက်ဝတ်ရတနာတွေတခုမကြံအကုန်လုံးကိုစွန့်ပစ်ခိုင်းခဲ့တာပါအဲ့ဒီပစ္စည်းတွေအများစုဟာချန်ရီကိုယ်တိုင်ဝယ်ပေးထားခဲ့တာဖြစ်လို့သူမမျက်စိရှေ့မှာထက်ပြီးမမြင်ကျင်တော့လို့ပဲဖြစ်ပါတယ်နောက်ဆုံးတတိယအချက်အနေနဲ့ချန်ရီကိုယ်တိုင်သူမကိုလေစိတ်အထိလိုက်ပို့ပေးဖို့တောင်းဆိုလိုက်ပါတယ်ဒီအချိန်မှာပဲအနားမှာရှိနေတဲ့တိတ်တိတ်ပုံမရဝန်အန်ချီကဝင်ပြီးဆရာလုပ်ပါတော့တယ်သူမကကိုဝင်ဒီဆိုတဲ့အခွင့်အရေးကိုယူပြီးချန်ရီကိုလေစိတ်မပို့ဖို့သူမနားမှာပဲနေပေးဖို့ဟန်ဆောင်ပန်ဆောင်ဝင်ပြောခဲ့ပါတယ်ဒါပေမဲ့လင်းရောင်ကတော့နည်းနည်းလေးမှအလျှော့မပေးခဲ့ပါဘူးသူမရဲ့စီကန်းချက်တွေကိုသဘောမတူရင်ကွာရှင်းစာချုပ်ကိုလုံးဝလက်မှတ်ထိုးပေးမှာမဟုတ်ဘူးလို့ပြက်ပြက်သားသားတုံ့ပြန်လိုက်ပါတယ်လင်းရောင်ရဲ့တီးခံနိုင်စွမ်းအရင်ကုန်သွားမလားဒါမှမဟုတ်ဝန်အန်ချီဘိုက်ထဲကချမ်မီသားစုရဲ့အမွေဆက်ခံသူလေးအရင်မွေးလာမလားဆိုတာစောင့်ကြည့်ဖို့စိန်ခေါ်လိုက်တဲ့အခါမှာတော့တခန်းလုံးတိတ်ဆိတ်သွားခဲ့ပါတယ်တကယ်တော့အဲ့ဒီလိုတင်းမာနေတဲ့အခြေအနေမှာလင်းရောင်တယောက်တည်းရှို့ဝှက်ထားတဲ့အရာတစ်ခုရှိနေခဲ့ပါတယ်အဲ့ဒါကတော့သူမရဲ့စားပွဲအောက်ကလက်ထဲမှာတင်းတင်းကြပ်ကြပ်စုပ်ကင်ထားတဲ့ဆေးစစ်ချက်အဖြေတစ်ခုပါပဲဟုတ်ပါတယ်သူမဟာကိုဝင်7 နှစ်ပတ်ရှိနေပြီဖြစ်တဲ့အမွာ3မွာမိခင်လောင်းတယောက်ဖြစ်နေခဲ့ပါပြီဒါပေမဲ့ဒီကိစ္စကိုဘသူ့ကိုမှမပြောပြဘူးသူမဆုံးဖြတ်ထားခဲ့ပါတယ်နောက်ဆုံးမှာတော့ချန်ရီကသဘောတူလိုက်ပြီးလင်းရောင်လဲ3နှစ်တာအိမ်ထောင်ရေးကိုအဆုံးသတ်မဲ့စာချုပ်မှာလက်မှတ်ထိုးပေးလိုက်ပါတယ်ဒေါ်လာ300ခု20တန်ချက်လက်မှတ်ကိုတစ်ချက်4တောင်လက်မကြည့်ပဲအခန်းထဲကထွက်လာချိန်မှာဝန်အန်ချီရဲ့အောင်ပွဲခံနေရဲ့အပြုံးကိုမြင်လိုက်ရပေမဲ့လင်းရောင်ကတော့သူမရဲ့ဆေးစစ်ချက်ကိုသာတင်းတင်းကြပ်ကြပ်စုပ်ကင်ရင်ထွက်ခွာလာခဲ့ပါတယ်လေးစိတ်သွားရလမ်းတစ်လျှောက်လုံးမှာတော့လင်မယားဟောင်းနှစ်ယောက်ကြားမှာစကားတခုမှမဟဖြစ်ခဲ့ကြပါဘူးချန်ရီကတောင်းပန်တဲ့အနေနဲ့ငွေကန့်တက်မရှိသုံးလို့ရတယ်သူ့ရဲ့ပူးတွဲကတ်ကိုပေးခဲ့ရင်မဲ့လင်းရောင်ကပြက်ပြက်သားသားပဲညှင်းပယ်ခဲ့ပါတယ်အရင်တုန်းကတော့ဒီကတ်လေးနဲ့ပစ္စည်းဝယ်တိုင်းသူမစီကိုချန်ရီရဲ့ view တစ်ဆိုင် message လေးတွေဝင်လာတတ်လို့သူမအယမ်းမျက်နှိုးခဲ့ပေမဲ့အခုတော့ဒါတွေဟာတခုလိုဖြစ်နေခဲ့ပါပြီသူမရဲ့3နှစ်တာအချိန်တွေကိုချန်ရီရဲ့အဖေပေးတဲ့ဒေါ်လာ300ခု20နဲ့လုံလောက်ရောင်းစားလိုက်ပြီဖြစ်လို့သူတို့ကြားမှာပတ်သက်မှုတွေအကုန်လုံးပြီးဆုံးသွားပြီလို့သူမကခက်ပြက်ပဲတုတ်ပြန်လိုက်ပါတယ်တခြားမိန်းမတယောက်ကိုကိုဝန်လွယ်ခွင့်ပြုလိုက်ကြတဲ့ကသူတို့ရဲ့အချစ်တွေတေဆုံးသွားခဲ့ပြီဖြစ်ပါတယ်လင်းရောင်တယောက်ချန်ရီဖောက်ပြန်နေမှန်းသိခဲ့တာ3လလောက်ရှိနေခဲ့ပါပြီအမြဲတမ်းအလုံးနောက်ကျတယ်ဆိုတဲ့အကြောင်းပြချက်တွေသူစွနေကြတစ်သားရနဲ့အစားအချိုတစ်တီးရနဲ့တွေရနေခဲ့ချိန်ကလေးကတန်တရားဝင်ခဲ့ပေမဲ့သူမယုံကြည်ပေးခဲ့ပါတယ်ဒါပေမဲ့နေမကောင်းဖြစ်လို့ပြခန်းကနေစောပြန်လာတဲ့တနေ့မှာတော့သူတို့ရဲ့အိတ်ခမ်းမကြီးတဲကနေဝန်အန်ချီရဲ့မြူဆွဲနေတဲ့အတန်တွေကိုကိုယ်တိုင်ကြားလိုက်ရတဲ့အခါလင်းရောင်ရဲ့ကဘာကြီးပြိုကျသွားခဲ့ရပါတယ်ပိုဆိုးတာကအဲ့ဒီမိန်းမဟာချန်ရီပေးထားတဲ့ပထမဆုံးနှစ်ပတ်လည်လက်ဆောင်ဖြစ်တဲ့သူမရဲ့အနှစ်သက်ဆုံးပိုးသားအိယာဝင်ဝတ်စုံကိုဝတ်ဆင်ထားခဲ့တာပါအဲ့ဒီနေ့ကစားပြီးလင်းရောင်ဟာအိမ်ပြန်မလာတော့ပဲဒါဖြစ်သူအတွက်ဖြည့်ရှင်းချက်ပေးမဲ့ချန်ရီကိုစောင့်ခဲ့ရင်မဲ့နောက်ဆုံးရလိုက်တာကကွာရှင်းစာကျုံနဲ့ကိုဝင်9လရှိနေပြီဖြစ်တဲ့မယားငယ်ဝန်အန်ချီပါပဲလေစိတ်ကိုရောက်တဲ့အခါချန်ရီကတန်ရောစင်မပြတ်တဲ့ဟန်နဲ့သူမကိုလိုက်ပို့ဖို့စ조사ပေမဲ့လင်းရောင်ကတော့လုံးဝလက်မခံခဲ့ပါဘူးသူ့ရဲ့မယားငယ်နဲ့ကလေးစီကိုသာပြန်သွားဖို့နှင်လွတ်ခဲ့ပါတယ်ဒါပေမဲ့ကားပေါ်မှာအကန့်အသတ်မရှိသုံးလို့ရတဲ့သူ့ရဲ့ပူးရဲကတ်ကိုဖျဲကဆွန့်ပစ်ခဲ့ပါတယ်ချန်ရီတယောက်ရုတ်တရက်တုံးလုသွားတာကိုမြင်လိုက်ရပေမဲ့လင်းရောင်ကတော့လက်တောင်မကြည့်တော့ပဲသူမရဲ့3နှစ်တာအချိန်တွေကိုကြောကိုင်းခဲ့ပါတော့တယ်လေစိတ်ကနေလင်းရောင်ဟာရှေ့နေကြောက်ကိုချက်ချင်းဖုံးခေါ်ခဲ့ပြီးအစီအစဉ်တွေစတင်ပါတော့တယ်ရလာတဲ့ရော်ချင်းငွေတွေနဲ့ဇင်ပေးမြို့မှာသူမရဲ့ဘိုက်ထဲကအမွာ3မွာအတွက်ယုံကြည်အနံ့မှုရန်ပုံငွေတစ်ခုကိုချက်ချင်းထူထောင်လိုက်ပါတယ်ချမ်မီသားစုကအမွေဆက်ခံသူလိုချင်နေတာမဟုတ်လားအခုသူမစီမှာချမ်မီသားစုရဲ့သွေးစစ်အမှန်3ယောက်တောင်ရှိနေပြီလေအမှန်တရားတွေပေါ်လာတဲ့အခါချန်ရီရဲ့နေရာဘလောက်လုံခြုံမလဲဆိုတာစောင့်ကြည့်ဖို့သူမအသင်းဖြစ်နေပါပြီသူမဟာဂျင်းဘီမြို့လေးမှာအခြေချဖို့ဆုံးဖြတ်လိုက်ပြီးဟွမ်းဟောင်စင်မှာခြံဝင်းကျဲကြီးနဲ့အိမ်တလုံးဝယ်လိုက်ပါတယ်သူမရဲ့အိမ်ရှိမှာတော့အပြာရောင်နီလာလေးလိုကြည်လင်နေတဲ့ဝါကာတီဝေးရေကန်ကြီးရှိပြီးတဘာဝအလှတရားတွေနဲ့ပြည့်နှက်နေပါတယ်တစ်ဖက်မှာတော့သူမထွက်သွားပြီး3ရက်ကြာမှာပဲချမ်မီသားစုကကွာရှင်းကျောင်းကိုတင်းစာတွေကနေတရားဝင်ကြေညာလိုက်ပါတယ်နောက်ရက်အနည်းငယ်ကြာမှာတော့ချန်ရီနဲ့ဝန်အန်ချီတို့ရဲ့ကြည်နူးနေတဲ့ဓာတ်ပုံတွေအင်တာနက်မှာပြန့်နှံ့လာခဲ့ပြီးလူတွေကလင်းရောင်ကိုတနာနေကြပါတယ်ဒါပေမဲ့လင်းရောင်ကတော့သူမကိုသူမနည်းနည်းလေးမှတနာမနေပါဘူးသူမရဲ့ဘန်းကောက်ရဲကကနန်းရည်အတွက်တွေကိုကြည့်ရင်ဘယ်တော့မှမရခဲ့ဘူးတဲ့လွတ်လပ်မှုကိုခန်းစားနေရပါပြီဒေါ်လာ300ခု20ကိုကလေးတွေအတွက်ရန်ပုံငွေလောက်တာအပြင်နိုင်ငံရဲ့ခြားပရောဂျက်တွေမှာပါအမျက်ဆုံးရအောင်ရင်းနှီးမြှုပ်နှံလိုက်ပါသေးတယ်အခုဆိုရင်လင်းရောင်ဟာဒေတာရင်းကအကောင်းဆုံးသားဖွားမိရဲ့ဆရာဝန်အာဟာရပညာရှင်ကလေးထိန်တွေနဲ့အတူမင်းသမီးလေးတစ်ပါးလိုနေထိုင်နေပါပြီအာထရာဆောင်ရိုက်ကြည့်ရဲ့အခါမှာလဲတင်းငယ်တဲ့တနေအိတ်3ခုနဲ့အမွာ3မွာလေးတွေဟာအရန်ကိုကျမ်းမာနေကြောင်းသိလိုက်ရပါတယ်အရင်ကပစ်ထားခဲ့တဲ့ဆေးတုပ်တံတွေကိုပြန်ကန်ရင်သူမရဲ့နေ့ရက်တိုင်းကိုအကောင်းဆုံးဖြတ်တန်းနေပါတော့တယ်ရက်တွေတဖြည်းဖြည်းကုန်လွန်လာတာနဲ့အမျှလင်းရောင်ရဲ့ဘိုက်ထဲကကလေးလေးတွေဟာတနေ့တခြားကြီးထွားလာခဲ့ပြီးကနေလှုပ်ရှားမှုတွေကိုပါရှင်းရှင်းလင်းလင်းခံစားလာရပါတယ်လင်းရောင်ကတော့ကလေးလေးတွေကိုချော့မြူရင်းကဘာပေါ်မှာအကြီးကျယ်ဆုံးနဲ့မင်းနိုင်စရာမရှိတဲ့ကြိုဆိုပွဲလက်ဆောင်ကြီးတစ်ခုကိုဖန်တီးပေးဖို့ကြိတ်ပြီးပြင်ဆင်နေခဲ့ပါတယ်ကလေးမွေးဖို့တစ်လလောက်ပဲလိုတော့တဲ့အချိန်မှာ
လက်ထောက်ဖြစ်သူရှောင်းချင်းစီကနေအနီရောင် electronic မင်္ဂလာဖိတ်စာတစ်ခုရောက်လာခဲ့ပါတယ်သူတို့သားကချန်ယူချစ်ပြီးသူတို့သမီးကတော့ဝမ်အန်ချီပါပဲမင်္ဂလာဆောင်မဲ့ရက်ကိုနောက်တစ်လအကြာမှာသတ်မှတ်ထားတာဖြစ်ပြီးအဲ့ဒီအချိန်ဆိုဝမ်အန်ချီကကိုဝင်6လကျော်နေပြီမို့ကလေးမမွေးခင်မစ်စစ်ချန်ဆိုတဲ့တရားဝင်နေရာကိုအသေးအတန်ယူကျင်နေတာပါဒီတိုက်ဆိုင်မှုကလင်းရောင်တွက်တော့ကွက်တိပါပဲတလနေရင်သူမရဲ့ကလေးတွေလည်းတလပြည့်ပြီဖြစ်တဲ့အတွက်ဒီမင်္ဂလာပွဲဟာသူမရဲ့လက်စားချေအစီအစဉ်ကိုအကောင့်ထဲပေါ်ဖို့အကောင်းဆုံးအခွင့်အရေးဖြစ်လာခဲ့ပါတယ်လင်းရောင်ကရှေ့နေကြောက်ကိုချက်ချင်းဆက်သွယ်ပြီးဒုတိယအဆင့်အစီအစဉ်ကိုစတင်ဖို့အမိန့်ပေးလိုက်ပါတယ်ဇင်ပေးမျိုးကအယုံကြည်ရဆုံး DNA စစ်ဆေးရေးစင်တာကိုဆက်သွယ်ထားဖို့နဲ့နမူနာတွေကိုအမြန်ဆုံးပို့ပေးမယ့်အကြောင်းတေချာစီစဉ်ခိုင်းလိုက်ပါတယ်ချန်ယူနဲ့ဝမ်အန်ချီတို့တေတေချာချာပြင်ဆင်ထားတဲ့ခန်းနာတဲ့မင်္ဂလာပွဲမှာသူမရဲ့လက်ဆောင်မပါပဲဖြစ်ပါမလဲသူတို့တစ်သက်လုံးမင်းနိုင်မှာမဟုတ်တဲ့အရာတစ်ခုဖြစ်ရမယ်လို့လင်းရောင်ကပြက်ပြက်သားသားဆုံးဖြတ်ထားခဲ့ပါတယ်အမွာသုံးမှာဖြစ်တဲ့အတွက်လင်းရောင်ရဲ့မိဖွားခြင်းဖြစ်စဉ်ဟာထင်ထားတာထက်အများကြီးပိုခက်ခဲခဲ့ပြီးအချိန်မတိုင်ခင်ခွဲမွေးခဲ့ရပါတယ်ဒါပေမဲ့ကံကောင်းစွာနဲ့ပဲကျမ်းမာတန်ဆွမ်းတဲ့သားလေး2ယောက်နဲ့သမီးလှလှလေး1ယောက်ကိုအောင်မြင်စွာမွေးဖွားနိုင်ခဲ့ပါတယ်မွေးခြင်းမဲ့အပြင်မှာအသင်းဆောင်ရတဲ့ရှေ့နေကြောင်းနဲ့ DNA စင်တာကဝန်ထမ်းတွေဟာကလေး3ယောက်စီကနေ DNA နမူနာတွေကိုစနစ်တကျရယူလိုက်ကြပါတယ်လင်းရောင်ကတော့ဒီထောက်ထားတွေကိုချန်ယူရဲ့မင်္ဂလာဆောင်ကျင်းပမဲ့ဟိုတယ်စီနိုင်ငံတကာအမြန်ချောဖို့နဲ့ပုတ်ခိုင်းလိုက်ပြီးအထုပ်ပေါ်မှာမင်္ဂလာလက်ဆောင်လို့တက်ထားဖို့နဲ့အခမ်းအနားမှုကိုပွဲလေကောင်မှာအတန်ကျဲကျဲဖက်ပြခိုင်းဖို့ရှေ့နေကြောက်ကိုတေချာညွှန်ကြားလိုက်ပါတယ်တခါစလုပ်လိုက်တာနဲ့နောက်ဆုတ်လို့မရတော့ဘူးဆိုတာကိုသိပေမဲ့လင်းရောင်ကတော့ရစရာရှိတဲ့အကျွေးတွေကိုပြန်နှောင်းဖို့ဝန်မလေးခဲ့ပါဘူးမိဖွားပြီးစစောင့်ရှောက်ရေးစင်တာမှာနားနေရင်လင်းရောင်တယောက်ကလေး3ယောက်ကိုယူယူရပြုစုနေခဲ့ပါတယ်အကြီးဆုံးကိုအန်အလက်ကိုခုံခုံနဲ့သမီးငယ်ဆုံးလေးကိုနင်းနင်းလို့ချစ်စနိုးနမီပေးခဲ့ပြီးသူတို့လေးတွေအေးချမ်းစွာကြီးပြင်းလာဖို့ကိုသာဆူတောင်းနေခဲ့ပါတယ်မျက်စိတမိတ်အတွင်းမှာပဲကလေးတွေရဲ့တလပြည့်ပွဲနဲ့ချန်ရီတို့ရဲ့မင်္ဂလာဆောင်နေ့ကိုရောက်လာခဲ့ပါတယ်လင်းရောင်ကတော့သမီးငယ်လေးနင်းနင်းကိုပိုက်ပြီးနိုင်ငံတကာ channel ကနေလွှင့်နေတဲ့မင်္ဂလာပွဲတိုက်ရိုက်ထုတ်လွှင့်မှုကို ACTV ရှေ့မှာထိုင်ကြည့်နေပါတယ်ရှေ့နေကြောက်ရဲ့အစီအစဉ်တိုင်းလက်ဆောင်ဟာအချိန်ကရောက်သွားခဲ့ပြီးအခမ်းအနားမှုကအဲ့ဒီလက်ဆောင်တွေကဆာလွာကိုပွဲလေခေါင်မှာအားလုံးကြအောင်အတန်ကျဲကျဲဖက်ပြလိုက်ပါတော့တယ်ဆာလွာထဲမှာတော့ချန်ယူနဲ့မကြသေးမီကမှမွေးဖွားထားတဲ့ကလေး3ယောက်တို့ဟာဇီဝဗေဒအရသွေးသားတော်ဆက်ကြောင်း DNA ဖြေကိုကြီးညာလိုက်တာကြောင့်တပွဲလုံးအုပ်အော်တောင်းနှင်းဖြစ်သွားပါတော့တယ်ဇနီးဟောင်းကလွန်ခဲ့တဲ့လအနေငယ်ကမှထွက်သွားတာဖြစ်ပြီးအခုတခြားမှာအမွာ3မွာရနေချိန်မှာချမီသားစုကတရားဝင်မြေးတွေကိုနင်းထုတ်ပြီးအပြင်လူကိုကြိုဆိုလိုက်တာလားဆိုပြီးပွဲတက်ဧည့်သည်တွေကြားတီတိုပြောတန်တွေထွက်ပေါ်လာပါတယ်အခြေအနေတွေပိုဆိုးသွားတာကတော့ရှမ်းရွံကီယူရဲ့ဒုတိယအစုရှယ်ယာရှင်ဥက္ကဋ္ဌကျန်ကပါမတက်ရက်ပြီးချန်ယူကိုဖိအားပေးလာတာပါပဲအိမ်ထောင်ရှိလျက်နဲ့ဖောက်ပြန်ပြီးကိုဝင်ကိုအတုံးချခြင်းတဲ့အတွင်းရေးမှုကိုလက်ထပ်တာကြောင့်မနှက်ဖြန်ရှယ်ယာဈေးတွေထိုးကြရင်ဘလို့တာဝန်ယူမလဲဆိုပြီးရာဇတန်ပေးပါတော့တယ်ဝမ်အန်ချီကတော့ဒါတွေဟာလင်းရောင်ရဲ့မနာလိုလို့လောက်ကြံမှုတွေပါဆိုပြီးအော်ဟစ်ညှင်းဆန်နေပါတယ်တရင်ထောက်တွေကလည်းမင်းမြန်းကြတဲ့အခါချန်ယူတယောက်ယူမတက်အော်ဟစ်ပောက်ကွဲပါတော့တယ်အဲ့ဒီအချိန်မှာပဲဝမ်အန်ချီစီကနေသွေးတွေဆင်းလာပြီးချန်ယူရဲ့အဖေဥက္ကဋ္ဌကြီးလည်းသွေးတက်ပြီးမေးလဲသွားတာကြောင့်မင်္ဂလာပွဲကြီးဟာတကယ့်ကိုကမောက်ကမတွေဖြစ်သွားခဲ့ပါတယ်ရှယ်ယာဈေးတွေ800%ထိထိုးကျသွားပြီးအရေးပေါ်အစည်းအဝေးတွေခေါ်နေချိန်မှာလင်းရောင်ကနောက်ထပ်ထိုးနှက်ချက်တစ်ခုကိုထပ်ပေးလိုက်ပါတယ်လက်ထောက်ဆောင်ခြင်းကိုခိုင်းပြီးဝမ်အန်ချီတယောက်ချန်ယူနဲ့မတွဲခင်ကတည်းကသူမကိုငွေကြေးထောက်ပံ့ပေးနေတဲ့လူကြီးတွေနဲ့ဟိုတယ်ဝင်ထွက်နေတဲ့တပ်ပုံတွေကိုအင်တာနက်ပေါ်ချပြလိုက်ပါတယ်ဒါအပြင်ဝမ်အန်ချီရဲ့တက္ကသိုလ်တုန်းကရေးစားဟောင်းကိုကာရလေးကျင့်ရင်မှုလင်းဖန်းကိုပါဆက်သွယ်ပြီးပူးပေါင်းဖို့အစီအစဉ်လိုက်ပါတယ်ချမီသားစုရဲ့ပြိုလဲမှုကိုကိုယ်တိုင်ကိုကြသွားကြည့်ဖို့လင်းရောင်ဟာကလေးတွေကိုခေါ်ပြီးနေရက်ကိုစောစောပြန်ဖို့ဆုံးဖြတ်လိုက်ပါတယ်ဟိုဘက်မှာတော့ချန်ယူရဲ့အဖေဟာဦးနောက်သွေးကြောပြတ်သွားလို့တချမ်းသေးသွားနိုင်တဲ့အခြေအနေဖြစ်နေပြီးဝမ်အန်ချီကလည်းကိုဝင်ပြတ်ကြမဲ့အနေနဲ့ရင်ဆိုင်နေရပါတယ်ပိုဆိုးတာကလင်းဖန်းနဲ့ဗီဒီယိုကောပြောပြီးရဲ့နောက်မှာတော့ဝမ်အန်ချီဟာချန်ယူနဲ့မတွဲခင်မှာလင်းဖန်းနဲ့ကိုဝင်ရခဲ့ပြီးတိတ်တိတ်လေးဖျက်ချခဲ့ကြောင်းအခုကိုဝင်ကလည်းချန်ယူနဲ့တွဲနေစင်မှာပဲလင်းဖန်းနဲ့ဟိုတယ်ကို3ချိန်တီးတီးသွားခဲ့ဘူးတာကြောင့်ဖခင်စစ်ကဘသူမှမတေချာကြောင်းအမှန်တရားတွေပေါ်လာခဲ့ပါတယ်အရာရာကိုသဘောပေါက်သွားတဲ့ချန်ယူဟာလင်းရောင်စီကိုဖုံးဆက်ပြီးကလေးတွေကိုပြန်ခေါ်လာခဲ့ဖို့သူမှလိုချင်တဲ့ရှယ်ယာတွေနဲ့ပိုက်ဆံတွေအကုန်ပေးပါမယ်လို့တောင်းပန်ပါတော့တယ်ဒါပေမဲ့လင်းရောင်ကတော့ဒေါ်လာ100ခု20ဟာသူမပိုင်သွားပြီဖြစ်တယ်လို့ကလေး3ယောက်ကလည်းလင်းဆိုတဲ့သူမရဲ့မျိုးရိုးနာမည်ကိုသာခံယူမှာဖြစ်လို့ချမီသားစုနဲ့ဘာမှမပတ်သက်တော့ကြောင်းပြက်ပြက်သားသားတုံ့ပြန်လိုက်ပါတယ်အဲ့ဒီအပြင်ဝမ်အန်ချီလွဲထားတဲ့ကလေးဟာသူ့ရဲ့ကလေးတကယ်ဟုတ်မဟုတ်ကိုယ်တိုင်သွားစစ်ဆေးဖို့ပါလောင်ပြောင်လိုက်ပါသေးတယ်ချန်ယူကိုယ်တိုင်စုံစမ်းကြည့်လိုက်တော့မှလုံခြုံရေးကင်မရာမှတ်တမ်းတွေအရဝမ်အန်ချီသူ့ကိုအစကတည်းကလှည့်စားခဲ့မှန်တေချာသွားပါတော့တယ်ဆေးရုံမှာလင်းဖန်းနဲ့ဝမ်အန်ချီတို့စကားများနေတာကိုတွေ့လိုက်ရလို့ချန်ယူဒေါသပေါက်ကွဲပြီးရုံရင်ဆန်ခတ်ဖြစ်ရာကနေဝမ်အန်ချီရဲ့ကိုဝင်ပြတ်ကျသွားခဲ့ပါတယ်ဝမ်အန်ချီကလည်းချန်ယူကိုရည်ရွယ်ချက်ရှိကိုဝင်ပြတ်ကျအောင်လုပ်တယ်ဆိုပြီးရဲတိုင်ပါတော့တယ်အဲ့ဒီညမှာပဲရှမ်းရွံကီယူကချန်ယူကို CEO ယာဒူးကနေဖြုတ်ချလိုက်ပြီးသူ့ဖေကလည်းသတင်းဆိုးတွေကြောင့်ဒုတိယအကြိမ်ဥနောက်သွေးကြောထက်ပြက်ကလုံးဝအကျော်သေးသွားပါတော့တယ်အဲ့ဒီအချိန်မှာပဲလင်းရောင်ဟာကလေး3ယောက်နဲ့အတူကျန်းကျုံနိုင်ငံတကာလေဆိပ်ကိုခန်းခန်းနာနာပြန်လည်ရောက်ရှိလာခဲ့ပါတယ်နေရက်ပြန်ရောက်ချင်းလင်းရောင်ဟာရှမ်းရွံကီယူရဲ့ဥက္ကဋ္ဌအသစ်ကျန်နဲ့တွေ့ဆုံပြီးသူမရဲ့ရှယ်ယာတွေနဲ့ပတ်သက်လို့ပြက်ပြက်သားသားညှိနှိုင်းကဒုဥက္ကဋ္ဌနေရာကိုအောင်မြင်စွာအရယူနိုင်ခဲ့ပါတယ်ချန်ယူကတော့နောင်တတွေအကြီးကျယ်ရပြီး
သူ့နာမည်နဲ့ရှိတဲ့ရှယ်ယာတွေအိမ်ယာတွေနဲ့ရန်ပုံငွေအကောင့်တွေအားလုံးကိုကလေး3ယောက်ရဲ့ယုံကြည်အနံ့မှုရန်ပုံငွေရဲ့လွှဲပြောင်းပေးခဲ့ပါတယ်ပြီးတော့ငွေကြေးလွှဲသုံးစားမှုနဲ့ကုမ္ပဏီရဲ့အကျွေးဆိုးတွေအတွက်တာဝန်ယူပြီးသူ့ကိုယ်သူရဲလက်အပ်သွားခဲ့ပါတယ်ဝမ်အန်ချီကတော့ဆေးရုံကဆင်းချင်းမိုင်ယူရဲ့ဆန်စွာလူမိုက်တွေငားပြီးလင်းရောင်ရဲ့ပြခန်းကိုဝင်စည်းကကလေးတွေကိုပြန်ပေးဆွဲဖို့စ조사ပါသေးတယ်ဒါပေမဲ့ချန်ရီဝင်ထားခဲ့လို့အစီအစဉ်ပြတ်သွားခဲ့ပါတယ်နောက်ဆုံးမှာတော့ဝမ်အန်ချီရဲ့တရားမဝင်ငွေကြေးခေါ်အားချမှုတွေဆေးရုံမှတ်တမ်းလိမ်လည်မှုတွေအားလုံးကိုဖွင့်ချခံလိုက်ရပြီးစီးပွားရေးစုံစမ်းစစ်ဆေးရေးတပ်ဖွဲ့ကဖမ်းဆီးသွားခဲ့ပါတယ်တရားရုံးစီရင်ချက်အရချန်ရီက3နှစ်ဝမ်အန်ချီကတော့ထောင်ဒဏ်10နှစ်ချမှတ်ခံလိုက်ရပါတယ်ချန်ရီရဲ့အဖေကတော့လူအိုယုံမှာဘယ်သူမှမရှိပဲအထီးကျန်စွာကွယ်လွန်သွားခဲ့ပြီးချက်မိသားစုရဲ့ဇလန်းဟာလုံးဝပြီးဆုံးသွားခဲ့ပါတယ်ဇလန်းလေးကိုသဘောကျရင် like နဲ့ follow လေးနှိပ်ခဲ့ပေးပါဦးဗျာ